အရှင်ဖြစ်တော်မူသောသုံးလောကထောထားရှင်တော်မြတ်ဘုရားအားနမောတတသုံးညီရွတ်စွာဘုရားကတော်ပူဇော်ပေးပါနမောတတဘဂဝတော်ရဟတော်ဓမ္မသမ္ဗုဒ္ဓတနမောတတဘဂဝတော်ရဟတော်ကဲအားလုံးလားထောင်ပဲအချိန်တူတူလေးအတွင်းမှာပရိစ္ဆာသဘောပဲဒီသနာတော်နဲ့ပတ်သက်လို့အတော်တန်မှတ်မိအောင်ပြောရမှာဖြစ်တဲ့အတွက်တည်တည်ချာချာလေးလိုက်ပြီးတော့နားထောင်ပြီးမယ်အဲ့တော့ခါတိုင်းခါတိုင်းသင်္นานတရားအဖြစ်ဟောကြားသင်္นานပြစင်ကတော့အကျေတော်ပြောခွင့်ရတယ်ပေါ့အခုကတော့တခြားတခြားသောလုပ်ငန်းကိစ္စတွေသာသနာရေးဆိုင်ရာတွေလည်းဆောင်ရွက်ချက်အသီးသီးရှိနေကြတော့ဘုမလို့တူတူချင်းချင်းနဲ့ဒီနေ့တနေ့တည်းနဲ့ပဲပြီးအောင်ပြောသွားမယ်။လာမယ့်ဆရာတော်ရဲ့ဝေးနေ့ဆရာတော်ရဲ့ယဟန်သက်25နှစ်ဝေရုဘွဲကျောင်းရည်စဲချာဘွဲအဲ့ဒီအထိမ်းအမှတ်အနေနဲ့ပြုတဲ့အထူးတရားစကံပွဲမှာတော့တီးကြတတ်တတ်ပြီးတော့ခေါ်ပေးပါမယ်။အဲကြတော့အချိန်ရတဲ့အခါဖြစ်တော့အကျေတော်အတော်သေးပြောလို့ရပါလေ။ယခုကတော့ဘုသူတ္တဖြစ်ယုံမြပါတော့။တတ်နိုင်သမျှပန်းမိနိုင်တော့ငှမ်းမိအောင်ကြိုးစားပြီးတော့သင်ကြားပေးမယ်။အဲ့တော့ဒီပရိသတ်သုံးဘက်ဒေသနာတော်ကြီးကိုသင်ကြားမယ်ဆိုတော့ပရိစ္ဆသမုပ္ပါဒ်ဒေသနာတော်ပါဠိအားလုံးတော့ရာဘူးကြပါလိမ့်မယ်။ရတဲ့သူတွေများပါလိမ့်မယ်။မရရင်လည်းဆောင်ရွက်တွေပေးထားတော့အဲ့ဒီပရိစ္ဆသမုပ္ပါဒ်ဒေသနာတော်ပါဠိကိုတစ်ခေါက်မြတ်စွာဘုရားကိုပူဇော်တဲ့အနေနဲ့ရွတ်ဆိုပူဇော်ကြရအောင်ဆိုမယ်။အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသာလယရဏသာလယေနာပစ္စယဖတ်သောဖတ်သောပစ္စယဝေရဏဝေရဏပစ္စယဒနာဒနာပစ္စယဥပါဒနာဥပါဒနာပစ္စယဘောဘောပစ္စယစာတိစာတိပစ္စယသရမရဏသောကပရိဒေဝဒုက္ခရောမနသုပါယတာသမ္မောတိဧဝမေတ္တာကေဝလတာဒုက္ခေခန္ဓတာသမုဒယောဟောတိကဲနားထောင်လေပရိစ္ဆသမုပ္ပတ်ဆိုတာလေးကိုအရင်ပြောပါမယ်ပရိစ္ဆသမုပ္ပတ်ကိုစာပေလာစာလာပေလာစကားအရာပြောရရင်တော့အကြောင်းကိုစွဲပြီးဖြစ်သောအကျိုးတရားလို့မြန်မာပြန်ရတယ်။သို့တော်လည်းပဲယောဂီတွေနားလည်လွယ်ပတ်သားလွယ်အောင်မြန်မာမှုပြုလိုက်တော့အကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်နေခြင်းကိုပရိစ္ဆသမုပ္ပါဒ်လို့ခေါ်တယ်နော်။အကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်နေခြင်းကိုပရိစ္ဆသမုပ္ပါဒ်လို့ခေါ်တယ်။ဘယ်သူတွေအကြောင်းအကျိုးဆက်သွယ်ဖြစ်နေတယ်လဲဖရာလို့မေးရင်မနေ့ကပြောခဲ့တဲ့ယုတ်နံနှစ်ပါးယုတ်ဒီနံနေအကြောင်းအကျိုးအဖြစ်ဆက်သွယ်ပြီးတော့ဖြစ်ပေါ်နေခြင်းကိုပရိစ္ဆသမုပ္ပါဒ်လို့ခေါ်တယ်။အဲ့ဒီယုတ်ဒီနံနေဘယ်မှာရှိလဲလို့မေးရင်တော့ခန္ဓာရထားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာရှိနေကြတယ်။တရားနာတော့မနော်ပရိစ္ဆသမုပ္ပါဒဟာပရိစ္ဆရဲ့သမုပ္ပါဒရဲ့တစ်ခုပေါင်းဆက်ထားတဲ့ပါဠိပါ
ပရိစ္ဆာအကြောင်းတရားကိုဆွဲ၍သမုပ္ပါဒအကျိုးတရားတို့ဖြစ်ပေါ်နေခြင်းအကြောင်းတရားကိုဆွဲ၍အကျိုးတရားတို့ဖြစ်ပေါ်နေခြင်းကိုပရိစ္ဆာသမုပ္ပါဒလို့စာလို့ပြောတယ်ယောဂီတို့နားလည်လွယ်တဲ့စကားနဲ့ပြောရမယ်ဆိုရင်တော့အကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်နေတာကိုပရိစ္ဆာသမုပ္ပါဒလို့ခေါ်တယ်ဘသူတွေဖြစ်နေတယ်လဲလို့မေးခဲ့ရင်ဘသူတွေလဲယုံနဲ့နဲ့အဲ့ဒီယုံနဲ့ဘယ်မှာရှိလဲမေးရင်ခန္ဓာရတာတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာခန္ဓာရတာတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာရှိနေတဲ့ယုတ်တရားနံတရားတွေအကြောင်းအကျိုးအဖြစ်ဆက်သွယ်ပြီးတော့ဖြစ်ပေါ်နေခြင်းကိုပရိစ္ဆသမုပ္ပါဒ်လို့ခေါ်တယ်ဘုန်းတော်32ဘုံဆိုတာရှိရဲ့အဲ့ဒီ32ဘုံထဲမှာဟိုးအမြင့်ဆုံးဘုံလို့ခေါ်တဲ့အရူပဗြဟ္မာဘုံအရူပဗြဟ္မာ၄ဘုံကတော့ရုပ်မရှိဘူးသူကနာမ်ပဲရှိတယ်အဲ့ဒီအရူပဗြဟ္မာဘုံဆိုရင်တော့နံတရားတွေအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေတယ်လို့ရေပုံရမှတ်မယ်အတိညတဗြဟ္မာဆိုရလဲရှိပြန်တယ်အတိညတဗြဟ္မာကြတော့နံတရားမရှိဘူးယုတ်တရားပဲရှိတယ်သူကြတော့သူတန်မာနာမှာယုတ်တရားတွေအကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်နေတယ်အဲ့ဒီအာရုပ၄ဘုံရဲ့အတိညတဗြဟ္မာရဲ့ပေါင်းတော့၅ဘုံအဲ့ဒီ၅ဘုံ32ဘုံထဲက၅ဘုံနှုတ်တော့26ဘုံကျန်တယ်အဲ့ဒီ26ဘုံဒီခန္ဓာ5ပါးရှိတဲ့ဘုံဘုလို့ပြင်စောကာရဘုံလို့ခေါ်တယ်ခန္ဓာ5ပါးရှိတဲ့ဘုံပုပ်ကိုယ်တို့ရဲ့တဏ္ဍမှာယုတ်လဲရှိတယ်နံလဲရှိတယ်မနေ့တော့ကယောဂီတို့မှာခန္ဓာ5ပါးရှိတဲ့အကြောင်းပြောခဲ့တယ်မို့လားအဲ့ဒီခန္ဓာ5ပါးကိုထပ်ဖွဲ့လိုက်ခြင်းဘာလဲရှိဘာလဲရှိယုတ်လဲရှိနံလဲရှိရဲ့32ဘုံလားတဲ့ယုတ်ကောနံကောနှမျိုးလုံးရှိတဲ့ဘုံက26ဘုံရှိတယ်။နံတရားပဲရှိတဲ့ဘုံကအရူပဗြဟ္မာ၄ဘုံ။ယုတ်တရားပဲရှိတဲ့ဘုံကအတိညတဗြဟ္မာဘုံ။ဆိုတော့ရေဘုံရအနေနဲ့ခြုံငုံသုံးသပ်ပြောရင်တော့ယုတ်တရားနံတရားတွေအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေခြင်းကိုပရိစ္ဆာသမုပ္ပါဒ်လို့ခေါ်တယ်။ဒါဆိုရင်ယောဂီတို့ရဲ့တဏ္ဍာမှာယုတ်တရားနံတရားမရှိလား။အဲဒီယုတ်တရားနံတရားတွေယောဂီတို့ရဲ့တဏ္ဍာမှာအကြောင်းကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်မနေဘူးလား။ယောဂီတို့ရဲ့ခန္ဓာမှာဖြစ်ပေါ်နေလို့ခန္ဓာပရိစ္ဆာသမုပ္ပါဒ်။ဘာပရိစ္ဆာသမုပ္ပါဒ်။ခန္ဓာမှာဖြစ်ပေါ်နေတဲ့အဲဒီခန္ဓာပရိစ္ဆာသမုပ္ပါဒ်ကိုဘုရားမြတ်စွာကအဘိညုဒ္ဓဉာဏ်တော်ကြီးကိုရမှအဲ့ဒါကိုသိရှိတော်မူပြီးတော့ဟောခဲ့တာဟုတ်ပြီနော်ဒီဒေသနာတော်ကိုအဘိညုဒ္ဓဉာဏ်ရတဲ့ဘုရားရှင်များသာလျှင်ဟောကြားနိုင်ခွင့်ရှိတဲ့ဒေသနာတော်ဖြစ်ပါတယ်အဘိညုဒ္ဓဉာဏ်ဆိုတာသိစရာမှန်သမျှသိလို့ရတဲ့အရာမှန်သမျှဘာတစ်ခုမှမကျင့်အောင်အကုန်အစင်သိတော်မူတဲ့ဉာဏ်ကိုသဗ္ဗညုဒ္ဓဉာဏ်လို့ခေါ်တယ်။သမ္မာသမ္ဗုဒ္ဓဘုရားသခင်တို့သာလျှင်ရရှိအပ်တဲ့ဉာဏ်တော်ဖြစ်ပါတယ်။အဲ့ဒီသဗ္ဗညုဒ္ဓဉာဏ်တော်ကြီးနဲ့သိရှိပြီးတော့ဟောကြားခဲ့တဲ့ဒေသနာတော်ဖြစ်လို့အလွန်တရာမှနည်းနည်းသိမ့်ဝေ့ပါတယ်။ဒီယုတ်တရားနံတရားတွေအကြောင်းကျိုးဆက်သွယ်ဖြစ်ပေါ်နေတာခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတာနော်။ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတဲ့အဲ့ဒီဟာတွေကိုဒေသနာဖြစ်နေဟောခဲ့တယ်အဝိဇ္ဇာဖြစ်စရာသင်္ခါရအဝိဇ္ဇာဆိုတဲ့အကြောင်းတရားကြောင့်သင်္ခါရဆိုတဲ့အကျိုးတရားတွေဖြစ်ပေါ်လာရတယ်ဒါဖရာဟောခဲ့တာသင်္ခါရဖြစ်စရာဝိညာဏသင်္ခါရဆိုတဲ့အကြောင်းတရားကြောင့်ဝိညာဉ်ဆိုတဲ့အကျိုးတရားများဖြစ်ပေါ်လာရသည်ဒါအကြောင်းကျိုးလေဝိညာဏဖြစ်စရာနာမရူပံဝိညာဉ်ဟူသောအကြောင်းတရားကြောင့်နာယုတ်ဟူသောသူတရားများဖြစ်ပေါ်လာရသည်နာမရူပပစ္စယသလယရဏနာယုတ်ဟူသောအကြောင်းတရားကြောင့်သလယရဏဟူသောအကျိုးတရားများဖြစ်ပေါ်လာရသည်သလယရဏပစ္စယဖတ်သော
ตาลายนาสุเรจองเดียเจ้าผัสสะสุเรจุติยามะဖြစ်ပေါ်လာရသည်ผัสสะဖြစ်เสียဝေဒနာผัสสะဟုသောจองเดียเจ้าဝေဒနာဟုသောจุติยามะဖြစ်ပေါ်လာရသည်ဝေဒနာဖြစ်เสียတဏဝေဒနာဟုသောจองเดียเจ้าတဏဟုသောจุติยามะဖြစ်ပေါ်လာရသည်တဏဖြစ်เสียឧបาทาน တဏဟုသောကြောင့်တရားကြောင့်ឧបဒံဟုသောจุติยามะဖြစ်ပေါ်လာရသည်ឧបဒါနဖြစ်เสียဘောឧបဒံဟုသောကြောင့်တရားကြောင့်ဘဝဟုသောจุติยามะဖြစ်ပေါ်လာရသည်ဘဝဖြစ်เสียสาติဘဝဟုသောကြောင့်တရားကြောင့်สาติဟုသောจุติยามะဖြစ်ပေါ်လာရသည်สาติဖြစ်เสียสระมรณังโทกปริเทวา ทุกขโทมนัสทุปายาตะตัมมุนติสาติหุโดจองเตียจองสระมรณะโทกปริเทวาทุกขโทมนัสทุปายาตะหุโดอโจเตียะมะဖြစ်ပေါ်လာရသည်อ๋อทุยะทาเดขันธากูหลุทุตัมมะทาเดโยเตียะนันเตียะริหา အကြောင်းအကျိုးဖြစ်ပြီးတော့ဆက်သွယ်ပြီးတော့ဖြစ်ပေါ်နေတယ်အဲ့ဒီမှာနားထောင်မယ်အခုဘုန်းဘုန်းတို့ရေးထားတာ73လုံးရှိတယ်အဝိဇ္ဇာနေစာပြီးတော့ဗမာဆုံးနဲ့ဆိုတော့စရံပရဏမှာဆုံးတယ်ဘာတွေခြံထားခဲ့လဲဆိုတော့ဒုက္ခပရိဒေဝဒုက္ခဒေါမနတ ឧបយាតអីងាမျိုးឆានថាគេដែរเนาะអគុ73លុយយីថាដែរឆានថាគេដែរចောင်းទៅពីរោပြောមើលបော့អဲរោកောင်းពីអចောင်းជូស្ភិសិទ្ធិស្វេភិបពលីដែរឌីយារីហាយោឌីយានន្តារីលុပြောរោមនិតងាပြောគេពីបាពីភូមិមនុយោគីរូប အဲ့ဒီပြောခဲ့တဲ့အထက်ကမှဒီနေ့ထပ်ပြောချင်တာကပရမတ္ထတရား၄ပါးဆိုတာရှိတယ်။ဒါကဒီပရိစ္ဆာသမုပ္ပါဒ်သင်ရင်အဘိဓမ္မာကိုသင်ရင်မဖြစ်မနေသိရမှာအဲ့ဒီပရမတ္ထတရား၄ပါးဆိုတာနားထောင်စိတ်ငယ်စေတသိက်ငယ်ယုတ်ငယ်နိဗ္ဗာန်ငယ်ဘယ်နှမျိုးပြောကြည့် စေစေတသိက်ယုတ်နိဗ္ဗာန်အဲ့ဒီအထက်မှာစိတ်ငယ်စေတသိက်ငယ်နိဗ္ဗာန်ရဲ့အဲ့ဒီ၃မျိုးကိုနန္တရားအဖြစ်နဲ့အမည်ပေးမယ်ယုတ်ကယုတ်တရားအဖြစ်နဲ့အမည်ပေးမယ်ဒါဆိုဒီပရမတ္ထတရားကိုယုတ်နဲ့ကိုင်းရင်လည်းဘယ်နှပါးပဲနှပါးပဲဟုတ်လားစိတ်ငယ်စေတသိက်ငယ် နိဗ္ဗာန်ရဲ့အဲ့ဒီသုံးမျိုးကိုနန္တရားအဖြစ်နဲ့နာမည်ပေးမယ်တခုတော့ရှိတယ်နော်နိဗ္ဗာန်ဆိုတာယုတ်နံခြုံငိမ့်တယ်လို့ပြောတာမှန်တယ်နော်ယုတ်ကောနံကောခြုံငိမ့်တာကိုနိဗ္ဗာန်လို့ခေါ်တာမှန်တယ်သို့တော့နိဗ္ဗာန်ကိုနာမည်လေးတော့တတ်ပြပါဆိုရင်ဘယ်ထဲထင်မလဲနန္တရားထဲမှာထင်မယ်ဘာဖြစ်လို့နန္တရားလို့ခေါ်လဲဆိုရင် อายุโกညှုတ်ကိုင်းနေလို့နန္တရားလို့ခေါ်တယ်။တေချာနာတော့အာယုံကိုညှုတ်ကိုင်းနေလို့နန္တရားလို့ခေါ်တယ်။ယောဂီတို့ရဲ့စိတ်အစင်းကိုမြင်ရင်စိတ်ကအဲအစင်းပေါ်ရောက်ကြဘူးလား။အစင်းအာယုံကိုညှုတ်ကိုင်းနေတယ်။စိတ်ကအစင်းအာယုံကိုညှုတ်ကိုင်းနေရင်စိတ်နဲ့တွဲဖြစ်တဲ့စေတသိက်ကလည်းအစင်းအာယုံကိုညှုတ်ကိုင်းနေတယ်။ဟုတ်မလား။ဒေါ်ပေါ်လာမသိဘူး။အေးဟုတ်ပြီ။ အဲ့တော့အာယုံကိုညှုတ်ကိုင်းတတ်တဲ့သဘောရှိလို့ဘာလို့ခေါ်လဲ။နံ။နန္တရားပေါ့နော်။စိတ်ငယ်စေတသိက်ငယ်နိဗ္ဗာန်ငယ်။ဟုတ်မလား။အဲ့ဒီပရမတ္ထတရား၄ပါးထဲမှာစိတ်စေတသိက်နိဗ္ဗာန်ကိုနံဆိုတဲ့နံပဲထဲမှာထည့်ပြီးတော့ယုတ်ကိုယုတ်ထဲမှာထည့်ထားမယ်။အခုပရိစ္ဆာသမုပ္ပါဒ်အင်္ဂါတွေကိုကြည့်လိုက်။အဝိဇ္ဇာ အဲ့ဒါစေတသိက်နန္တရားတေခါရစေတသိက်နန္တရားဝိညာဉ်စိတ်နန္တရားနာမ်ကစေတသိက်နန္တရား
ယောဂါတော့ယောဒိယသလာယရဏ၆ပါးထဲမှာရှေးငါးပါးကနန္ဒယနောက်တစ်ပါးကယောဒိယဖတ္တကစေတသိက်နန္ဒယဝေဒနာကစေတသိက်နန္ဒယတဏှာကစေတသိက်နန္ဒယဥပါဒံကစေတသိက်နန္ဒယဥပါဒိဘဝကတော့ယုံနံယောနေတဲ့ယုံကောနံကောဟုတ်လားဇာတိယုံလဲရှိတယ်နံလဲရှိတယ် စရမရဏယုံလဲရှိတယ်နံလဲရှိတယ်ကြည့်လိုက်စမ်းအဲ့ဒီအတန်းလိုက်ရေးထားတဲ့ဟာဒီအနစ်ချုပ်ကျဘာနဲ့ပါပဲလဲယုံတဲ့နံပဲနံပဲတက်ပြီးတော့ဖသဗဏံပဲတက်ပြီးတော့ဝိဇာသင်္ခါရဝိညာဉ်ယောသလနာဖသဝေဒနာဆိုတာဒေသနာအစင်နဲ့ဟုတ်လားဝိနည်းရတွေမသိမှာဆိုလို့ဘုရားကနံပဲတက်ပြီးတော့ဟောသွားတာတကယ်တမ်းကြည့်မယ်ဆိုရင်ဘာနဲ့ပါယုံတဲ့နံပဲဟုတ်လားဟဲ့ဒါဆိုရင်ဒီ ဒီပရိသတ်သုံးပါးဒေသနာစီအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေတာဒီဘာတူတွေလဲယုံတဲ့နန်းနဲ့အကြောင်းအကျိုးပြဆက်သွယ်ဖြစ်ပေါ်နေတာအဲ့ဒီယုံတဲ့နန်းဒီဘယ်မှာရှိလဲခန္ဓာရှိတဲ့တတ္တဝါတို့ရဲ့တန်တန်မှာရှိနေတယ်ဟုတ်သလားဒါဆိုရင်ခန္ဓာရှိတဲ့တတ္တဝါတွေကိုအနှိမ့်ချုပ်ကြည့်လိုက်ရင်ဘာနဲ့ပါပဲရှိယုံတဲ့နန်းပဲရှိယောက်ျားမိန်းမသူငါတစ်ပါးဘုန်းကြီးဒီလားရှင်
ဟုတ်လားအဲ့လိုမှမဟုတ်ဘဲနဲ့ယောက်ျားမိန်းမသူငါတပါးဘုန်းကြီးစသည်ချင်းနေရင်အဲ့ဒါတက္ကရာဒိဋ္ဌိဖြစ်တယ်တက္ကရာဒိဋ္ဌိဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဝိပဿနာဉာဏ်ဖြစ်ဖို့အခွင့်မရဘူးအဲကြောင့်ဝိပဿနာဉာဏ်ဖြစ်ဖို့အတွက်တက္ကရာဒိဋ္ဌိကိုဖယ်ရှားနိုင်ဖို့အတွက်ဒီပရိစ္ဆာသမုပ္ပါဒ်ဒေသနာတော်ကိုသင်ကြားရခြင်းဖြစ်တယ်ဟုတ
ဖုန်းဒီနေ့ပြောမှာဒီအခုလုံးလုံးစေဖုန်းဖုန်းတို့လူပုံလူလောကရောက်နေတယ်လူဘဝလူခန္ဓာကိုပဲအခြေခံပြီးတော့ပြောမယ်ဟုတ်သလားအခြေခံမပြောခင်မှာအခုဖုန်းဖုန်းတို့အခုလောကမှာမျက်စိနဲ့မြင်လို့ရတယ်တတ္တဝါနှမျိုးရှိလူနဲ့တတိယဆန်ဘာနဲ့ပါ လူနဲ့တိရိစ္ဆာန်လူမှလည်းခန္ဓာ၅ပါးရှိတယ်တိရိစ္ဆာန်မှလည်းခန္ဓာ၅ပါးအကောင်ကြီးတာသေးတာချမ်းသာတာဆင်းရဲတာဟုတ်လားဘုမြင့်မြတ်တာနေကြတာဘာမှခွဲခြားမှုမရှိဘူးလူလည်းခန္ဓာ၅ပါးတိရိစ္ဆာန်လည်းခန္ဓာ၅ပါးလူလည်းခန္ဓာ၅ပါးတိရိစ္ဆာန်လည်းခန္ဓာ၅ပါးတက်ရှိတက်မဲ့အရာဖြစ်တဲ့အရာအလုံးဒီအဲ့ဒါယုတ်တရားပဲ တဲ့ပင်လေယုတ်တရားရူပခန္ဓာဟာဒီဘောလေယုတ်တရားရူပခန္ဓာကင်ထားတဲ့ဘိုင်းကလေးဖုံးလေယုတ်တရားရူပခန္ဓာအဲ့တော့အလွယ်ဆုံးအရှင်းဆုံးပြောမယ်အခုမျက်စိနဲ့မြင်နေရတဲ့လူနဲ့တိရိစ္ဆာန်ဒီခန္ဓာ၅ပါးခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်ဟုတ်လားကြံတဲ့အဲ့ဒီနှစ်ခုကလွဲလို့ကြံတဲ့တက်မဲ့အရာအလုံးဒီအဲ့ဒါပါလေ ရူပခန္ဓာခန္ဓာဘာနာပါခန္ဓာတပါးဒါဆိုရင်တက်ရှိမှာခန္ဓာ၅ပါးပြည့်လို့ယုံနဲ့နံရှိတယ်တက်မဲ့မှာပါပဲရှိတယ်ယုတ်တရားပဲရှိတယ်ဟောပြီးတော့တက်မဲ့မှာပါရှိတယ်ယုတ်တရားတက်ရှိမှာယုံနဲ့နံအဲ့တော့ဝေးဝေးကိုမကြည့်ဘူးကိုဝန်းကျင်ကိုကြည့်လိုက်ရင်တက်ရှိကနှမျိုးပဲရှိတယ်လူနဲ့တိရိစ္ဆာန်လူလဲခန္ဓာ၅ပါးတိရိစ္ဆာန်လဲခန္ဓာ၅ပါးရှိတယ်အသက်ရှိ ကျန်တာတွေဘာတွေဘလောက်ပဲအဖို့တန်တယ်ရုပ်ဝတ္ထုမှန်သမျှအရာယုတ်တရားတဲ့ဘာတရားဒါဆိုရင်ရုပ်ကောနံကောမြင်မလားမြင်ပြီဆိုလို့ရှိရင်ဘုန်းတို့ဦးရေးထားတဲ့ဟာကိုပြောပါမယ်ပြောတော့အခုရတာတဲ့လူဘဝလူခန္ဓာကိုကြည့်လိုက်တော့အတိတ်အကြောင်းကြောင့်ပြစ္ဆုတ်ပံခန္ဓာအကျိုးတရားဖြစ်ရပြစ္ဆုတ်ပံမှာဆက်လုံနေတဲ့အကြောင်းတရားတွေကြောင့် အနာဂတ်ခန္ဓာဆက်ရအဲ့ဒါလည်းအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေတဲ့ပရိစ္ဆာသမုပ္ပါဒ်ပဲတခတ်ကျဲကျဲပြောရတာတော့အတိတ်မှာလုံးခဲ့တဲ့အဝိဇ္ဇာသင်္ခါရဆိုတဲ့အကြောင်းတရားကြောင့်ပြစ္ဆုတ်ပံမှာဝိညာဉ်ဉာဏ်ရုပ်သလနာဖတ်တာဝေဒနာဆိုတဲ့အကျိုး၅ပါးရတာလေဒီရတဲ့ခန္ဓာကိုယ်ကြီးမှာအဲ့အကျိုး၅ပါးရတာဒီပြစ္ဆုတ်ပံမှာဆက်လုပ်တဲ့တဏှာဥပါဒံဘဝ
ဒါပဲလို့ရတာပဲဒါဆိုရင်အကြောင်းအကျိုးဆိုတာမြင်မလားညီမအတိတ်အကြောင်းပြစ္ဆုတ်ပံအကျိုးပြ
ပြစုပံအကြောင်းအနာကအကျိုးရမလားအတိတ်အကြောင်းကြောင့်ပြစုပံအကျိုးခံနာရတယ်ပြစုပံမှာဆက်လုပ်တဲ့အကြောင်းတရားကြောင့်အနာကအကျိုးခံနာရမြန်အဲ့ဒီလိုအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေတာကိုပဲဘာလို့ပေါ်မရိစသမုပ္ပါဒဘသူတွေဖြစ်နေတာလဲယုတ်တရားနန္တရားတွေဟုတ်သလား ယုံနိုင်ရှိတဲ့ပုဂ္ဂိုလ်တွေဆိုရင်ပါလေယုတ်တရားနန္တရားတွေအကြောင်းအကျိုးပြည့်ဆက်သွယ်ပြီးတော့ဖြစ်ပေါ်နေတယ်ကေနားထောင်မကြည့်ရှင်နေ့ဘုံဘုံတို့အပါဝင်ဟဲ့ဒီယောဂီပေါင်းသူတော်ကောင်းများတဲ့အဝိဇ္ဇာသင်္ခါရဆိုတဲ့အတိတ်အကြောင်းတရားကြောင့်ယခုလောလောဆယ်ဝိညာဉ်တန်ရောက်တတ်လာတဲ့ဘာသာဝေဒနာဆိုတဲ့အကျိုး၅ပါးရရှိထားတယ် ဒီခန္ဓာကိုယ်ကြီးကိုသရုပ်ခွဲကြည့်လိုက်ရင်အဲ့၅ပါးရှိဒီခန္ဓာကိုယ်ကြီးကိုအရင်ခံပြီးတော့ဆက်လုပ်လိုက်တဲ့တဏှာဥပါဒံကမ္မဘဝဆိုတဲ့အကြောင်းတရားကြောင့်ဩဇာတိစရမရဏဆိုတဲ့အနာကဘဝအကျိုးခံနာရအောင်ဒါကခက်ကြေးကြီးပြောတာအဲ့ဒါလေပရိစ္ဆာသမုပ္ပါဒ်ပဲလေဟုတ်သလားအဲ့တော့အတိတ်အကြောင်းအတိတ်ကပြုခဲ့တဲ့ဝိဇ္ဇာသင်္ခါရအကြောင်းတရားကြောင့် ပြစုပံဘဝမှာဝိညာဉ်ဉာဏ်ရုပ်သာလနာပတ္တဝိညာဉ်ဆိုတဲ့အကျိုး၅ပါးရထားတယ်ဒီပြစုပံမှာဆက်လုပ်လိုက်တဲ့ပြစုပံအကြောင်းတဏှာဥပါဒံကမ္မဘဝကြောင့်အနာကအကျိုးဖြစ်တယ်ဇာတိစရမရဏဘဝတစ်ခုထပ်ရပြီးတော့သိအောင်မယ်လို့ပြောတာအဲ့ဒါဆိုတော့တန္တရာလဲနေတာမို့လားဟုတ်ပြီလားရပြီနော်ကဲရရင်ပြောပြီဒီနှစ်ခုပြောမယ် အဝိဇ္ဇာနဲ့သင်္ခါရကိုအတိတ်အကြောင်းလို့ခေါ်တယ်။အဝိဇ္ဇာဆိုတာကသစ္စာ၄ပါးကိုမသိဘူး။သင်္ခါရဆိုတာကကာယကံဝစီကံမနောကံအမှုအဲ့ဒါသင်္ခါရလို့ခေါ်တယ်။ဒီနှစ်ခုနားထောင်အောင်။သစ္စာ၄ပါးကိုမသိတဲ့အဝိဇ္ဇာကြောင့်ဟုတ်လား သင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုအတိတ်မှာတို့ပြုခဲ့တယ်။သစ္စာ၄ပါးကိုမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရလို့ဆိုတဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုအတိတ်မှာတို့ပြုခဲ့တယ်။အတိတ်ကပြုခဲ့မှုတဲ့အဝိဇ္ဇာဦးစီးတဲ့အဲ့ဒီကုသိုလ်ကံအကုသိုလ်ကံသင်္ခါရကြောင့်ယခုဘဝမှာတို့ဝိညာဉ်ဉာဏ်ရောက်သလာနာဖတ်တာဝေဒနာဆိုတဲ့အကျိုး၅ပါးအတွဲလိုက်ပေါ်လာတယ်
ဘောဗောလာမသိဘူးလှုပ်လိုက်တဲ့အကြောင်းတရားကြောင့်သူ့အလိုလိုပေါ်လာတာကိုဘာလို့ခေါ်လဲအကျိုးလို့ခေါ်တယ်ဒါဆိုရင်ဒီဝိညာဉ်နဲ့ယောဒနာဘဒဝေဒနာဆိုတာအလိုလိုပေါ်လာတဲ့အကျိုးတရားဟုတ်သလားအဲဒီကမှဒသစ်ချက်ပြီးတော့တဏှာဥပါဒံကမ္မဘဝလို့ခေါ်တဲ့အကြောင်းတရားတွေကိုဆက်လုံးမယ်ဆိုရင်ဇာတိဇရာမရဏလို့ခေါ်တယ်ဘဝတခုနောက်ဘဝတခုထပ်ရပြီးတော့ တရားအောင်မယ်ဒါပြောတာမဟုတ်လားကဲကောင်းပြီဒါဆိုလို့ရှိရင်အခုဘုန်းဘုန်းတို့ပြောတာနားထောင်မယ်အတိတ်အကြောင်းအဝိဇ္ဇာသင်္ခါရကြောင့်ပြစ္ဆုတ်ပံမှာအကျိုးတရားဖြစ်တဲ့ဝိညာဉ်နဲ့ယုတ်သလနာဖသဝေဒနာဖြစ်တယ်ပြစ္ဆုတ်ပံမှာဆက်လုံးတဲ့တဏှာဥပါဒံကမ္မဘဝကြောင့်အနာဂတ်မှာဇာတိပရိဒဏိနေပြီးတော့ဇရာမရဏထပ်တရားအောင်မယ် အဲ့ဒီလိုအကြောင်းအကျိုးဆက်သွယ်ဖြစ်ပေါ်နေခြင်းကိုပဲဘာလို့ခေါ်ပရိစ္ဆာသမုပ္ပါဒ်အဲ့ဆက်သွယ်ဖြစ်ပေါ်နေတာဒီဘယ်မှာဖြစ်ပေါ်နေတာခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတာဘသူတွေဖြစ်နေတာလဲယုတ်တရားနံတရားတွေဟုတ်သလားတော့ဘာမှမသိဘူးကဲအဲ့တော့ဒီအပိုက်ကိုကြည့်မယ်အဝိဇ္ဇာသင်္ခါရအဝိဇ္ဇာအကြောင်းပြောမယ်သင်္ခါရအကြောင်းပြောမယ် တို့တို့ချင်းချင်းပဲပြောနိုင်မှာတော့အဝိဇ္ဇာဆိုတာသစ္စာ၄ပါးကိုမသိတာကိုအဝိဇ္ဇာလို့ခေါ်တယ်အဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရဆိုတာကတို့တို့ချင်းချင်းပြောမယ်ကုသိုလ်ကံအကုသိုလ်ကံကိုသင်္ခါရလို့ခေါ်တယ်အဝိဇ္ဇာကအနားထောင်တော့သစ္စာ၄ပါးကိုမသိတာကိုဘာလို့ခေါ်အဝိဇ္ဇာလို့ခေါ် သင်္ခါရဆိုတာကကုသိုလ်ကံအကုသိုလ်ကံကိုသင်္ခါရလို့ခေါ်တယ်။ဒါတော့
အဲ့ဒီသစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကြောင့်တေခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုပြုတာကိုပဲအဝိဇ္ဇာဖြစ်စရာသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်လို့ပြောမယ်။သဘောပေါက်လားမသိဘူး။တခုချင်းတစ်လုံးချင်းပြောမယ်ပြီးတော့နှစ်ခုဆက်ဆက်ပြောမယ်။အဝိဇ္ဇာဆိုတာသစ္စာလေးပါးကိုမသိတာဘာလို့သစ္စာလေးပါးကိုမသိတာအဝိဇ္ဇာလို့ခေါ်တယ်။ သင်္ခါရဆိုတာကဘာလဲကုသိုလ်ကံအကုသိုလ်ကံဒါဆိုရင်အဝိဇ္ဇာကြောင့်သင်္ခါရကုသိုလ်ကံအကုသိုလ်ကံဘယ်လိုဖြစ်လဲမေးရင်သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကြောင့်ကုသိုလ်ကံအကုသိုလ်ကံဆိုတဲ့သင်္ခါရကိုပြုတယ်ဒါဒီပြင်လေအဝိဇ္ဇာဖြစ်เสียသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ရမလို့ပြန်ပြောမယ်ဘာကိုမသိတာကိုအဝိဇ္ဇာ သင်္ခါရဆိုတာကဘာလဲကုသိုလ်ကံအကုသိုလ်ကံဒါဆိုရင်အဝိဇ္ဇာကြောင့်သင်္ခါရဘယ်လိုဖြစ်တယ်လဲမေးရင်သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံပြုလုပ်တာကိုပဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သဘောပေါက်ဘူးလားပါကြောင့်ပါဖြစ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ပြန်ပြီးမယ်ဘာကိုမသိရင်အဝိဇ္ဇာ သင်္ခါရဆိုတာဘာလဲအဝိဇ္ဇာကြောင့်သင်္ခါရဘယ်လိုဖြစ်တယ်လဲသစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ကုသိုလ်အကုသိုလ်ကံကိုပြုတယ်ဒါကိုပဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဲ့ဒါဥစ္စနုအလုံးတို့အတိတ်မှာကြံခဲ့ပြီအဲ့ဒီသင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံဘယ်လောက်များလဲမေး ရည်ရွယ်လို့မရဘူးဟိုးအစမတင်တန္တရာကစဟုတ်လားအစမတင်တန္တရာကစဘဝပေါင်းများစွာကပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေမရှိဘူးလားအဲ့ဒီကုသိုလ်ကံအကုသိုလ်ကံကိုဘာလို့ခေါ်သင်္ခါရအဲ့ဒီသင်္ခါရဆိုကုသိုလ်ကံအကုသိုလ်ကံတွေဘသူကြောင့်ဖြစ်တာအဝိဇ္ဇာကြောင့်ဖြစ်တာနော်သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုလုပ်ခဲ့တယ် အဲ့ဒါအတိတ်မှာကြံခဲ့ပြီဟုတ်လားအဲကြောင့်သူ့ကိုဘာလို့ခေါ်လဲအတိတ်အကြောင်းသစ္စာ၄ပါးထဲမှာပြောရင်သမုဒိယသစ္စာဘုံဘုံတို့သစ္စာ၄ပါးရှိတယ်အခုပရိစ္ဆေသမုပ္ပါဒ်လယ်လန်းကိုသင်နေတဲ့အတွက်ဒီရောဓသစ္စာနဲ့မေဃသစ္စာကိုခဏဖယ်တာဒုက္ခသစ္စာနဲ့သမုဒိယသစ္စာ ပရိစ္ဆေသမုပ္ပါဒ်လယ်တဲ့ပရိစ္ဆေသမုပ္ပါဒ်လယ်လမ်းမှာသစ္စာနှစ်ပါးပဲသုံးပဲဒုက္ခသစ္စာနဲ့သမုဒိယသစ္စာသမုဒိယကအကြောင်းသစ္စာဒုက္ခကအကျိုးသစ္စာသမုဒိယအကြောင်းတရားကြောင့်ဒုက္ခအကျိုးဖြစ်တယ်သမုဒိယအကြောင်းတရားကြောင့်ဒုက္ခအကျိုးဖြစ်တယ်လို့မှတ်ဟုတ်ပလားကဲဒါဆိုလို့ရှိရင်အဝိဇ္ဇာနဲ့သင်္ခါရပြန်ပြီးမယ်ဘာကိုမသိရင်အဝိဇ္ဇာ သင်္ခါရဆိုတာဘယ်လိုဟာကိုပြောတာအကုသိုလ်ကံဒါဆိုရင်အဝိဇ္ဇာဖြစ်စရာသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဘယ်လိုဖြစ်လာတယ်လဲမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံကိုပြုတယ်အဲ့ဒါကိုပဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဲ့ဒီအဝိဇ္ဇာနဲ့သင်္ခါရဒီကုသိုလ်အလုံးအတွက်ဘယ်မှာကြံခဲ့ပြီ အတိတ်မှာကြံခဲ့ပြီဘလောက်များလဲဆိုတော့အများကြီးပဲအစမတင်တန္တရာကစဘဝပေါင်းများစွာပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေမရှိလားအဲအဲ့ဒါသင်္ခါရလို့ခေါ်တယ်အဲ့ဒီသင်္ခါရမှာဘယ်သူဦးစီးထားလဲဝိဇ္ဇာဦးစီးထားလို့ဝိဇ္ဇာဖြစ်เสียသင်္ခါရဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်တို့တို့ချင်းချင်းဆိုတော့လောက်ပဲနားလည်မယ်နော်ကောင်းပြီ သင်္ခါရဖြစ်เสียဝိညာဉ်။သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်။ဝိညာဉ်ဆိုတာစာလို့ပြောရင်လေ69ပါး69ရုပ်90ကိုဝိညာဉ်လို့ခေါ်တယ်။ယောဂီတို့ဘုန်းဘုန်းတို့မနေ့ကပြောခဲ့တယ်စိတ်ဆိုတာအာယုံကိုတည်တတ်လို့စိတ်ဘာကိုတည်တတ်လို့အာယုံကိုတည်တတ်လို့ဆိုကြပါစို့အဆဲဆိုတဲ့အာယုံမြင်တယ်သိလိုက်တာပဲ။ အတန်ဆိုတဲ့အာယုံကိုကြားရင်လည်းသိလိုက်တာပဲအနံ့ဆိုတဲ့အာယုံကိုနိုင်ရင်လည်းသိလိုက်တာပဲအာယုံကိုသိတတ်လို့ဘာလို့ခေါ်စိတ်လို့ခေါ်တယ်။
Ari say di, a ye adwe abye kwe jan se pya ji, shise kuba shi de. Palao shi? Ay, shise kuba do se gu, wenye lo kore. Palo ko? Wenye lo kore. Jamala, pavu dida lo se, dida lo se, ari say di, a ye adwe abye kwe jan se pya ye, palao shi? ชิเซเนกูบาชื่อเดอายุงูตีดะลูกไส้ลูกขอเดไอ้ไส้ที่อี้ด้วยอาภิ69บาแก้กองบิอะริชิเซ69บาเดมาหาริวิญญ์ลูกขอเดชิเซ69บาตัวไส้กูวิญญ์ลูกขอเดเนาะไส้เนี่ยวิญญ์เนี่ยอตุรุเนาะชิเซ69บาตัวไส้กูบาลูกขอวิญญ์ลูกขอเดだซวยวิญญ์ဆိုတာไส้ ไอ้ไส้69บาเดมาพ่อมูนูก็วิญญ์2မျိုးคั่วอ่ะปริตันนี่วิญญ์เนี่ยโหติวิญญ์บาวิญญ์เนี่ยบาวิญญ์เอ้ปริตันนี่วิญญ์เนี่ยโหติวิญญ์ตาတော့အခုဖုံးဖုံးတို့အပါဝင်ယောဂီများအားလုံးဒီအတိတ်ကပြုခဲ့တဲ့ကုသိုလ်သင်္ခါရကြောင့် လူဘဝလူဖြစ်တဲ့ပရိသန်တွေဝิญญ์မဖြစ်ဘူးလားအဲ့ဒါသင်္ခါရကြောင့်ဝิญญ์ဖြစ်တာဝิญญ์ပရိသန်တွေဝิญญ์ဆိုတာလေပရိသန်တွေစိတ်ကိုပြောတာပရိသန်တွေစိတ်ဆိုတာကြံခဲ့တဲ့အတိတ်ဘဝတွေဒီပြစ္ဆုတ်ဘဝကိုဆက်ဆက်ပြီးတဲ့စိတ်ကိုပရိသန်တွေစိတ်လို့ခေါ်တယ်အဲ့ဒီပရိသန်တွေစိတ်ကိုပရိသန်တွေဝิญญ์လို့ခေါ်တယ်ယခုလူဘဝလူဖြစ်ကိုရထားတဲ့ ဘုံဘုံတို့အားလုံးရဲ့ဘဝတစ်ခုရဲ့အစာဆုံးဖြစ်တဲ့စိတ်ကိုပရိသန်နေစိတ်ပရိသန်နေဝิญญ์လို့ခေါ်တယ်။ရမလား?ဖြစ်မလား?ဘုံဘုံတို့ယောဂီတို့အခုဘယ်ဘဝရတာ?ဘုံဘဝ။လူဘဝရတာတော့ရတာတဲ့လူဘဝအတွက်အရင်ဆုံးဖြစ်လာတဲ့စိတ်ကိုပါစိတ်။အဲ့ပရိသန်နေစိတ်ကိုဘာဝิญญ์လို့ခေါ်?ပရိသန်နေဝิญญ์လို့ခေါ်တယ်။ဟုတ်သလား? အားလည်းမလားမသိဘူးဘာဝิญญ์ပရိသန်တွေဝิญญ์ကျင်းသားထောင်ကြီးအတိတ်ကပြုခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံသင်္ခါရကုသိုလ်ကံအကုသိုလ်ကံပေါင်းမြောင်များစွာရှိတဲ့အဲ့တခုသောကုသိုလ်ကံသင်္ခါရအကြောင်းတရားကြောင့်လူဘဝမှာပရိသန်တွေဝิญญ์လာဖြစ်ရတယ်အဲ့ဒါသင်္ခါရကြောင့်ပါဖြစ်ဝิญญ์ဖြစ်တာဟုတ်သလားဟဲ့ဒီကြားနားတော်မှာတော့ အခုယောဂီတို့ဘုံဘုံတို့အားလုံးလူဘဝလူဖြစ်ကိုရထားတယ်ရထားတဲ့လူဘဝလူဖြစ်ရဲ့ပထမဆုံးအရင်ဆုံးစိတ်ကိုပါစိတ်အဲ့ပရိသန်တွေစိတ်ကိုပါဝิญญ์အဲ့ပရိသန်တွေဝิญญ์သည်ဘု து ကြောင့်ဖြစ်သင်္ခါရကြောင့်ဖြစ်သင်္ခါရမှာကုသိုလ်ကံနဲ့အကုသိုလ်ကံနှစ်မျိုးရှိတယ်မို့လားကုသိုလ်ကံသင်္ခါရကြောင့်လူဘဝပရိသန်တွေဝิญญ์စိတ်ဖြစ်တယ် အဲ့ဒါသင်္ခါရကြောင့်ဝิญญ์ဖြစ်တယ်ဟုတ်သလားဟဲ့နားလည်လားမသိဘူးသင်္ခါရဖြစ်စရာဝิญญาณံသင်္ခါရဟူသောအကြောင်းကြောင့်ဝิญญ์ဟူသောအကျိုးတရားများဖြစ်ပေါ်လာရ၏အဲ့ဒီဝิญญ์ဟာနှစ်မျိုးရှိတယ်ပရိသန်တွေဝิญญ์နဲ့ဩဒီဝิญญ์ပြန်ပြောပရိသန်တွေဝิญญ်နဲ့ဩဒီဝิญญ်မှာဟုတ်ပြီကြည့်ကြပါကြည့် အတိတ်ကပြုခဲ့တဲ့ကုသိုလ်ကံသင်္ခါရအကြောင်းတရားကြောင့်လူဘဝလူဖြစ်တဲ့ပရိသန်တွေဝิญญ์စိတ်ဖြစ်ပေါ်လာတယ်အဲ့ဒါသင်္ခါရကြောင့်ပါဖြစ်ဝิญญ์ဖြစ်အခုအချိန်ကမှာစိတ်တွေဖြစ်တာမရှိလားအဲ့ဒါကိုကိုးတိဝิญญ์လို့ခေါ်တယ်တည်တည်ကြကြတိတိကြကြပြောရင်တော့အများကြီးပြောရမှာတော့သို့တော်မြင်လဲထွင်လဲအောင်ပြောမှကြလားဆိုတော့ ဒီနေ့လူဘဝလူပြေဝင်ရတဲ့ဘုံဘုံတို့အားလုံးဘဝတစ်ခုရဲ့အစဖြစ်တဲ့စိတ်ကိုဘာဝิญญ์စိတ်အဲ့ပရိသန်တွေဝิญญ์စိတ်ဒီဘသူကြောင့်ဖြစ်သင်္ခါရဆိုတာဘာကံနဲ့ဘာကံဒါဆိုရင်လူဘဝလူပြေရတော့ကုသိုလ်ကံလားအကုသိုလ်ကံလားကုသိုလ်ကံအဲကုသိုလ်ကံသင်္ခါရကြောင့်လူဘဝပရိသန်တွေဝิญญ์ဖြစ်ပေါ်လာတယ် အဲ့ဒါသင်္ခါရကြောင့်ပရိသန်တွေဝิญญ์ဖြစ်တယ်ဟုတ်ပါလားဟိကဲယခုဆက်လက်ပြီးတော့အသက်ရှင်နေတဲ့ဘဝမှာရောစိတ်တွေဖြစ်မနေဘူးလား
အဲ့ဒါကိုဘုဒ္ဓဝိညာဉ်လို့ခေါ်တယ်ဘာဝိညာဉ်အဲ့ဒါကိုပဲသင်္ခါရကြောင့်ဘာဖြစ်ဝိညာဉ်ဖြစ်တယ်သင်္ခါရကြောင့်ဘာဖြစ်နားလည်လားမသိဘူးနားလည်ရင်ဆက်ပြောမယ်ဝိညာဏပစ္စယနာမရူပံဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်နာယုတ်ဆိုတဲ့အကျိုးတရားပေါ်လာတယ်ဘယ်လိုဘယ်လို ဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်နာယုတ်ဆိုတဲ့အကျိုးတရားပေါ်လာတယ်ဒီနေရာမှာနာန်ဆိုတာစစောကဘုံဘုံပြောခဲ့တယ်ပရမတ္တတရား၄ပါးထဲမှာစိတ်ရယ်စိတ်ရယ်နိဗ္ဗာန်ရယ်အဲ့ဒီသုံးမျိုးကိုနာမည်ပေးရင်ဘယ်ထည့်ထည့်ပေးနာန်နဲ့ထည့်ပေးမယ်နော်ပရိစ္ဆာသုံးပါးလေလန်းဖြစ်တဲ့အတွက်နိဗ္ဗာန်မပါတော့ဘူးဒါစိတ်စစ်သိသိမကြမ်းလား စိတ်ကဝိညာဉ်ဆိုတဲ့နာမည်ရထားတော့နာန်ဆိုတဲ့နာမည်ရမယ်အရာဒီတစ်ခုပဲကျန်တော့တယ်ဘယ်သူလဲစေတသိက်ဘယ်သူဘယ်သူမှန်တယ်ဗျာပရိသန်နဲ့ဝိညာဉ်စိတ်နဲ့အတူတွဲပြီးတော့စေတသိက်ပေါ်တယ်အဲ့ဒါနန္တရားဘိုးဓိဝိညာဉ်စိတ်နဲ့အတူစေတသိက်ပေါ်လာတယ်အဲ့ဒါနန္တရားပဲစေတသိက်သည်ဘယ်သူကိုမိနေရလဲ စိတ်ကိုမိနေရတယ်ဟုတ်ပြီတော့နားတော်မှာတော့အခုအရေဆုံးပရိသန်နေဝိညာဉ်စိတ်ဖြစ်ရင်စေတသိက်တွဲပါလာတယ်အဲ့ဒါကိုနံလို့ခေါ်တယ်ပိုးဓိဝိညာဉ်ဖြစ်ရင်လည်းစေတသိက်တွဲပါလာတယ်အဲ့ဒါကိုနံလို့ခေါ်တယ်အဲ့ဒါကိုပဲဝိညာဏပစ္စယနာမရူပံဝိညာဉ်ကြောင့်နံဖြစ်တယ်ရုပ်ကိုလည်းပြောပါမယ် ဘုံဘုံတို့ဒီလူဘဝလူပြပြိဋ္ဌာန်တွေယူစင်ခါကအမိဝမ်းမှာကလလယေကြီးရဆဟုတ်သလားအဲ့ဒီကလလယေကြီးရယုတ်တရားပဲဒါဆိုရင်ပြိဋ္ဌာန်တွေဝိညာဉ်ရယ်စေတသိက်ဆိုတဲ့နန္တရားရယ်ကလလယေကြီးဆိုတဲ့ယုတ်တရားရယ်တွဲပါမလားဘုလားတွဲပါလားဗျာကြံကြည့်ကုသိုလ်ကံသင်္ခါရကြောင့်လူဘဝပြိဋ္ဌာန်တွေဝိညာဉ်စိတ်ဖြစ်တယ် အဲ့ဒီပရိသန်တွေဝိညာဉ်စိတ်တဲ့အတူစေတသိက်နန္တရားတွဲပါလာတယ်အဲ့ဒီပရိသန်တွေဝိညာဉ်စိတ်ရဲ့တရားဟရိယဝတ္ထုယုတ်ကလေးလည်းရှိတယ်ဝိညာဉ်ရဲ့နာယုတ်ကသုံးမျိုးဟာအဲ့အတွဲလိုက်ပါလာတယ်ဒါတော့မနော်အတိတ်ဘဝကပြုခဲ့တဲ့ကုသိုလ်ကသင်္ခါရကြောင့်လူဘဝနဲ့ပရိသန်တွေဝိညာဉ်စိတ်ဖြစ်တယ် ပရိသန်တွေဝိညာဉ်စိတ်တဲ့သူတွဲပါလာတဲ့စေတသိက်ပါတယ်ယုတ်လည်းပါတယ်အဲ့ကလလယေကြီးလေးထဲမှာဟရိယဝတ္ထုယုတ်ဆိုတာပါတယ်အဲ့ဒီဟရိယဝတ္ထုယုတ်ကိုစိတ်ကမိတယ်စိတ်ကမိလိုက်တဲ့အခါမှာစေတသိက်တွဲပါလာတယ်ဒါဆိုရင်စိတ်ကစေတသိက်ကအဲ့ကလလယေကြီးမှာရှိတဲ့ဟရိယဝတ္ထုရဲ့သုံးခုတွဲမနေဘူးလားဘာနဲ့တူလဲဆိုရင်မိချစ်တာနဲ့ ဘီးချင်လိုက်လို့ရှိရင်ဟုတ်သလားဘီးတောင်လဲထွက်တယ်အလင်းရောင်လဲထွက်တယ်ဟုတ်သလားဘီးတောင်လဲထွက်တယ်အလင်းရောင်လဲထွက်တယ်တပြိုင်နဲ့ထွက်တယ်တော့သို့တော်ဘီးတောင်မထွက်ရင်အလင်းရောင်လာမလားမလာတော့ကြောင့်ဝိညာဉ်ကဘီးတောင်နဲ့တူတယ်နံယုတ်ကဘာနဲ့တူတယ်အလင်းရောင်နဲ့တူတယ်ဟုတ်ပလားသဘောပေါက်လားမသိဘူး ကုသိုလ်ကံသင်္ခါရကြောင့်ပရိသန်တွေဝိညာဉ်ဖြစ်တယ်သူနဲ့တူတွဲပါလာတဲ့စေတသိက်ကိုနန္တရားလို့ခေါ်တယ်အဲ့ဒီပရိသန်တွေဝိညာဉ်ရဲ့မိယာယုတ်တရားလေးလဲပါလာတယ်သုံးခုလုံးတွဲပါမလားဘုလားသုံးခုလုံးတွဲပါလာတယ်အတွဲလိုက်ဖြစ်တယ်မိချစ်ချစ်တယ်လို့ပဲမိတောင်းနဲ့အလင်းရောင်တွေတပြိုင်နဲ့ပေါ်တယ်လို့ထင်ရတယ်သို့တော့မိတောင်မရှိရင်အလင်းရောင်ရမလားဒါဆိုရင်ဝိညာဉ်ကမိတောင်း နံယုတ်ကအလင်းရောင်ဒါကြောင့်ဝိညာဉ်ဆိုတဲ့အကြောင်းတရားကြောင့်နံယုတ်ဆိုတဲ့အကျိုးတရားပေါ်တယ်သဘောပေါက်လားမသိဘူးအဲ့ဒါခန္ဓာကိုယ်မှာသူဟာသူဖြစ်နေတာသဘောပေါက်လားသူဟာသူဖြစ်နေလို့အကျိုးတရားလို့ခေါ်တာဒီဘက်ကသင်္ခါရဆိုတဲ့အကြောင်းတရားကလုံးပစ်လိုက်တော့လေကိုယ်ခန္ဓာကိုယ်မှာစပြီးတော့သူဟာသူဖြစ်နေတာဒါကြောင့်အကျိုးတရားလို့ခေါ်တယ်နားတော့အဲ့ဒီယုတ်ထဲမှာတဲ့ မျက်စိနာနှာခေါင်းရှာကိုယ်ငါးမျိုးလုံးပါတယ်
Mấy bài thêm mà đi, mấy bài thêm đi thì các bạn nhớ xin lên bà đấy. Nà lên bò đấy, nà lên bà mẹ, nà khóng lên bà mẹ, xà lên bà mẹ, cú lên bà mẹ, bà nè mưu. Ngà mưu, hả đi ngà mưu yê, hả đi. Quê nhìn yê, bọn bà nè mưu, chào mưu. Ai chào mưu gù ta là yê rà nà lù bò đấy. A yê rà nà chào bà lù bò đấy. Ô bì lại, á rà ạ đuôi lại bà bè thầm nhá. Thì ạ đuôi lại bà lại. Tôi bảo làm gì? Bà tôi ăn đâu bây giờ? Cú tu gan tinh gà ra cho lúc qua bị đàn này quên nhìn xí. Bị đàn này quên nhìn xí để đưa xí tư xí tuyệt bà là đàn nàn đi nha. Bị đàn này quên nhìn xí em bì nha, yếu đi nha. Hả bà lại, ả đi yếu thế mà bà bà là. Yế xí nà nè gong xà cú. Tí bế gà quên nhìn nè gà bà lại nè. Cháu bà ngồi lại, ả đã trôi lại bà là đàn. Tụ đồ, ở trên này bà là đàm mẹ mẹ, quên nhìn xu rẻ, bà đi tàn đi quên nhìn xì mà, nàng yếu xu khó rẻ, xì tư xì nè yếu gà bó rẻ, hà đi yếu gà mà, tế phí phí chí là đó mà. Hôm nay, con đi, đi xe ngài, đi xe quê lọc giả mà, tụ em nhớ xì nàng nè gong xà bó rà ô. Sự đồ, tụ, kì lạ lạ yì yếu gà lìa mà, tế xì nhớ xì nàng nè gong xà gù xì bó rà mù là, hà chào, nàng yếu chồng bà phí, ta là yê nà phí đê. Na la ye na ayer na chao ba yesi na nakong sha ku se ai chao ba ko ba lo ko le ta la ye na ya ma la a da atwe lai be tu do che che no mo bu bo tiao wi ma tiao bu bo tiao wi ma de ku phi de tu do tu do di atwe lai be ya bi a lo ma ta la ye na pi si ya pha do ta là gì là na chồng phải ta biết đấy cái yêu cái mà miết gì chứ em mula miết gì nè sen nè bóng sồn nè để cha là miết gì nè sen nè bóng sồn nè mula ở đâu cũng phải ta lo khổ đấy nam gì là na chỉ đơn nè đơn nè bóng sồn nè ở đâu bà lẽ phải ta lo khổ đấy đâu cũng phải ta là gì na chồng phải ta biết đấy vô bao làm được không được, hobby. Phát đạt bây giờ vui rồi nè. Ở đây phát đạt rồi, bao số mua của trang phục rồi mà. La lai ra hết luôn rồi để khán giả mua, mà không mua rồi để khán giả mua bao mà lâu ra. Ở đây cũng vậy, phát đạt bây giờ vui rồi nè, để phát đạt cho vui rồi nè, bao là đấy. Tiền để đâu đi ngã cụ mua là, ở đây ngã cụ đi, bắt đầu cái mà phải đi bây giờ mua cụ. Tu hà tu lù lù bò là ra. Tu bò là mấy gì? Mà chì. Cú tu gàn tên khá ra cho. Lù bò à bì tàn nè huy nhìn xê. Tu nè đu đuê là rè xê tê tê. Xê yê mì yà, yô tê yà. Ở đi yô gà chì là yê. Nhê xì nà nà gong xà cú. ဒီဘက်ကစိတ်ကပါပြီးသားဟုတ်လားမျက်စိရှိတဲ့အတွဲကြောင့်မလို့အစင်းနဲ့တီးတယ်ဖတ်တာဖြစ်တယ်နားရှိလို့အတန်နဲ့တီးတယ်ဖတ်တာဖြစ်တယ်ဟုတ်လားနှာခေါင်းရှိလို့အနံ့နဲ့တီးတယ်ဖတ်တာဖြစ်တယ်အဲ့ဒါကိုပဲသလာရင်သာကြောင့်ဖတ်တာဖြစ်အဲ့ဒီထီးတွေ့မှုဖြစ်လာပြီဆိုရင်အစင်းနဲ့မျက်စိနဲ့ထီးတွေ့မှုဖြစ်လာပြီဆိုရင်အဲ့ဒီအစင်းပေါ်မှာကောင်းမကောင်းခံစားတဲ့ဘာပေါ်ဝ
lo kho de yin ni do de dui bwa de ku ya da de do de dui ku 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 bian sin sa lai do bwa ye a sa a yin song phi de sait si ba sait pari tan ni win yin a ri pari tan ni win yin de a du sit de sait ga twe ba la de a ra ba de ya nan de ya a ri pari tan ni win yin ye phi ya yong go ba ma la hu la ယုတ်တရားဒါကြောင့်ဝิญဉ္ဇောင်းဘာဖြစ်နာယုတ်ဖြစ်ဟုတ်ပြီနော်အဲ့ဒီယုတ်တရားကမှတစ်ဆင့်ကြည့်လာရင်မျက်စိနားနှာခေါင်းရှာကိုယ်ဆိုတဲ့ဖတ်အာယနာတွေဖြစ်မလာဘူးလားအဲ့ဒါကိုပဲနာယုတ်ကြောင့်ဘာဖြစ်သာလာယနာဖြစ်အဲ့ဒီမျက်စိနားနှာခေါင်းရှာကိုယ်ရှိခြင်းကြောင့်အစင်းကိုမြင်ရင်မျက်စိနဲ့ထိတွေ့တဲ့ဖတ်တာအတန်ကိုကြားရင်နားနဲ့ထိတွေ့တဲ့ဖတ်တာ အနံ့ကိုနိုင်ရင်နှာခေါင်းနဲ့တွေ့တဲ့ဖတ်တာဒါကြောင့်သလာယနာကြောင့်ဖတ်တာဖြစ်တယ်အဲ့ဒီထိတွေ့မှုဖတ်တာကိုအခြေခံပြီးတော့ကောင်းမကောင်းခံစားတဲ့ဝေဒနာပေါ်ဘူးလားအဲ့ဒါဖတ်တာကြောင့်ဘာဖြစ်ဝေဒနာဖြစ်တယ်အဲ့ဒါတွေကိုကြည့်လိုက်လို့ရှိရင်
hari yoga ta la yin na ri nga ba ye ga yodiya janaka ga ba ri ya nan ri ya da so yin tila shin ji ga lou da tila shin ji ga pyo da bong bong ga lou da bong bong ga pyo da ma hou bu yodiya nan ri ya ro ye hot la yin tabawa a ya phit sin phit ni da hot la yodiya nan ri ya ro ye tabawa phit sin dai phit ni da name pyo do da yodiya nan ri ya lo name dat pyo da တကယ်တော့တဘာဝလက္ခဏာတွေဖြစ်နေတာကြည်သစ္စာ၄ပါးကိုမသိခြင်းသဘောတရားကြောင့်တဘာဝတရားကြောင့်ဟုတ်လားသင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံသဘောတရားဖြစ်ပေါ်လာတယ်သင်္ခါရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံသဘာဝကြောင့်ဝိညာဉ်ဆိုတဲ့ပရိသတ်တွေဝိညာဉ်ဖြစ်ပေါ်လာတယ်ဝိညာဉ်ဆိုတဲ့ပရိသတ်တွေဝိညာဉ်ကြောင့်နာမ်ဆိုတဲ့စိတ်စိတ်ရုပ်ဆိုတဲ့ရုပ်တရားပေါ်လာတယ်နံယုတ်ဆိုတဲ့သဘာဝတရားကြောင့်သလာယရဏဆိုတဲ့မျက်စိနာနှကောင်ရှာကိုစိတ်ပေါ်လာတယ်။သလာယရဏမျက်စိနာနှကောင်ရှာကိုစိတ်ကြောင့်မျက်စိနဲ့ထိတွေ့ခြင်းနားနဲ့ထိတွေ့ခြင်းဆိုတဲ့ဖတ်တာပေါ်လာတယ်။ဖတ်တာထိတွေ့မှုကြောင့်သာလျှင်ဝေဒနာဆိုတဲ့ခံစားမှုပေါ်လာတယ်။အဲ့ဒါယုတ်တရားတွေသူ့အလို့သူ့လို့သွားတာနံတရားတွေသူ့အလို့သူ့လို့သွားတာဟုတ်သလားအဲ့တော့ယောက်ျားမိမသူငါတစ်ပါးကပြုလုပ်နေတာဟုတ်သလားမဟုတ်ဘူးယုတ်တရားနံတရားတို့ကသူ့တဘာဝအတိုင်းသူဖြစ်ပေါ်နေတာဖြစ်ပေါ်တဲ့ကလည်းအကြောင်းအကျိုးဖြင့်ဆက်သွယ်ဖြစ်ပေါ်နေတာမို့လားအကြောင်းအကျိုးဖြင့်ဆက်သွယ်ဖြစ်ပေါ်နေလို့ဘာလို့သတ်မှတ်လဲပရိစ္ဆာသမုပ္ပါအဲ့ဒီ၅ပါးသည်အဲ့ဒီအတိတ်အကြောင်းအကျိုးလောလောဆယ်ရရတဲ့၅ပါးဒီတိုင်းမှာအဲ့၅ပါးပေါ်တယ်ယောဂီတို့ရဲ့တဏ္ဍာမပရိသန္ဓေဝิญဉ်ရှိတယ်ဟုတ်လားသူနဲ့တူတွဲတဲ့စိတ်သိရှိတယ်ယုတ်တရားတွေရှိတယ်မျက်စိနားနှာခေါင်းရှာကိုယ်စိတ်တွေရှိတယ်အစင်းနဲ့ထိတွေ့မှုအတန်နဲ့ထိတွေ့မှုရှိတယ်ကောင်းမကောင်းခံစားမှုတွေရှိတယ်ဟုတ်သလားအဲ့ဒါညာလို့ရသလားမရဘူးဒါကသဘာဝအတိုင်းဖြစ်ပေါ်လာတာအဲ့ဒီကမှတစ်စိတ်အဲ့ဒီဝေဒနာခံစားမှုဝေဒနာပေါ်လာတဲ့အခါအဲ့ဒီဝေဒနာရဲ့ပုံမှာတို့ကအနိစ္စတို့ကအနတ္တမြင်အောင်ရှုရင်ဝေဒနာကိုအကြောင်းပြုပြီးတော့တဏှာမပေါ်တော့ဘူး။အဲ့ဒါဆိုဒီမှာဒီပရိစ္ဆာသမုပ္ပါယက်တယ်။ပရိစ္ဆာသမုပ္ပါပြတ်တယ်လို့ခေါ်တယ်ကြလား။အဲ့ဒီလိုမှမရှုနိုင်ဘူးဆိုရင်ခံစားမှုဝေဒနာကိုအကြောင်းပြုပြီးတော့ဆွဲလန့်မှုတဏှာပေါ်လာတယ်။ကောင်းတာလေးကိုခံစားရရင်လည်းလိုချင်မှုတဏှာပေါ်တယ်မကောင်းတာကိုခံစားရရင်လည်းကောင်းတာကိုတောင်းတတဲ့တဏှာပေါ်တယ်။ဟုတ်လား။ကောင်းမကောင်းကိုခံစားရင်လည်းကောင်းတာကိုတောင်းတတဲ့တဏှာပေါ်တယ်။အဲဒါကြောင့်ဝေဒနာဖြစ်เสียတဏှာဝေဒနာကြောင့်တဏှာဖြစ်တယ်။ဟုတ်ပါလား။ဒါဆိုဒီတဏှာမပေါ်ဘူးဆိုရင်ဒီဝေဒနာကိုတို့ကဘာလို့ရမလဲ။အနိစ္စဒုက္ခအနတ္တမြင်အောင်ရှုဝေဒနာကိုဖြတ်ဖြတ်ရင်တဏှာပေါ်ဘူးမလား။အဲလိုမှမဖြတ်နိုင်ဘူးဆိုရင်ကောင်းတယ်လို့ခံစားရရင်လိုချင်ကောင်းတာကိုလိုချင်တဲ့တဏှာပေါ်တယ်မကောင်းတာကိုခံစားရရင်လည်းကောင်းတာကိုတောင်းတတဲ့တဏှာပေါ်တယ်ကောင်းမကောင်းကိုခံစားရရင်လည်းကောင်းတာကိုတောင်းတတဲ့တဏှာပေါ်တယ်အဲ့ဒါကဝေဒနာကြောင့်တဏှာဖြစ်တယ်တဏှာဖြစ်စရာဥပါဒဏ်နဲ့တဏှာဆိုတဲ့အကြောင်းတရားကြောင့်ဥပါဒဏ်နဲ့တဏှာကအသေးစားဆွဲလန်းမှုဥပါဒံကပြင်းပြင်းထန်ထန်ဆွဲလန်းမှုတဲ့ကြလားဘယ်လိုဆွဲလန်းမှုပြင်းပြင်းထန်ထန်ဆွဲလန်းမှုလူကျင်မှုတဏှာကိုအကြောင်းပြုပြီးတော့မရမနေမဖြစ်မနေဆွဲလန်းတဲ့ဥပါဒံပေါ်လာတယ်မရမနေမဖြစ်မနေဆွဲလန်းတဲ့ဥပါဒံကိုအကြောင်းပြုပြီးတော့ကမ္မဘဝလို့ခေါ်တဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုလုံးမိတယ်ဟုတ်ပြီနော်အဲ့ကုသိုလ်ကံအကုသိုလ်ဆံကာမဘဝကြောင့်သိပြီဆိုရင်ဇာတိလူဘဝနတ်ဘဝဘဝခန္ဓာပြန်မရဘူးလားရပြီဇရာမရဏသိမယ်တဲ့ဟုတ်သလားအဲ့ဒါဘုန်းဘုလိုတန်တမှာဖြစ်နေတာပဲသိပြီတဲ့အခါကျလို့ရှိရင်ဘာဖြစ်မလဲဆိုရင်ဇရာမရဏတွေနဲ့အိုခြင်းသိခြင်းတွေနဲ့နှိစ္စခံရတဲ့သူရဲ့တန်တမှာအာသောတရား၄ပါးပေါ်တယ်အာသောတရား၄ပါးနော်တို့လီဣဒံမေပုံညာအာသောကရာဝဟံဟောတုဤကောင်းမှုသည်အာသောတရား၄ပါးကိုရာနိဗ္ဗာန်ကိုကျေးဇူးပြုနိုင်တဲ့ကုသိုလ်ဖြစ်ပါစေလို့ဆုမတောင်းလာအဲ့ဒီအာသောတရား၄ပါးပေါ်တယ်အ
Adi Adonia Liba Boya, Wizab Yampi, Wizab Yampi, Bido, Nikara, Yan de Valle, and I go present over Lede Lupore. Hopola, get at us with him. Tihari Alundi, Dumyaga Padida, Duhadu Chitala. The Baba, I know a young you said to him, Mujang Duhadu, Piponida. Hopola, Gasu, you do send I am. ယောက်ျားမိန်းမသူငါတပါးပုဂ္ဂိုလ်တတ္တဝါတွေလှူရှားလုပ်ကံပြောကံပြောနေတာမဟုတ်ဘူးအဲ့ဒီဒုတန်တမှာရှိနေတဲ့ယုတ်တရားနန္တရားတို့ကသူတဘောသူကြောင့်ကျိုးဖြစ်နေသူတဘောသူဆောင်နေရုံမြတာဖြစ်တယ်လို့မြင်ရမယ်ဟုတ်ပြီလားခန္ဓာကိုယ်ရှိသေးလားမရှိတော့ဘူးနော်ဒီခန္ဓာကိုယ်လို့ခေါ်ဆိုရတဲ့ဒီမှာရှိနေတဲ့ ယုတ်တရားနန္တရားတွေအကြောင်းအကျိုးဖြစ်နေသူတဘောသူဆောင်ပြီးတော့တွားနေတာဖြစ်တယ်လို့သဘောပေါက်လိုက်လို့ရှိရင်သူပဲငါပဲလို့ထင်လွဲတဲ့တက္ကရာတိတိရှိသေးလားမရှိတော့ဘာနဲ့ပါကူပဲမြင်တော့မလို့ဩယုတ်နန္တရားအကြောင်းကျိုးဆက်သွယ်ဖြစ်ပေါ်နေတယ်လို့မြင်ရင်ယုတ်တဲ့နန္တရားဖြစ်ပျက်ကိုကဘာလို့မလဲမြင်အောင်ရှုရမယ်အဲ့တော့မှယုတ်နန္တရားဖြစ်ပျက်ကိုမြင်အောင်ရှုမှဝိပဿနာဉာဏ်ဖြစ်တယ
Nibang Hu, Yama Pune, my Peter Dwe, Risan Uva, Deja, Pijin, the Gero Pane, Pau, Tibu. เออดูแกรอดูบัวดูคันนากูรู้ดูเทนี่แหละดีคันนากูนี่หาแกรอชุ่นเนี่ยนานญาตาဖြစ်တယ်ဒီယုံနံนี่အကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်ပေါ်ခြင်းญาตาဖြစ်တယ်ငါလောက်တာလည်းမဟုတ်သူလောက်တာလည်းမဟုတ်ငါပြောတာလည်းမဟုတ်သူပြောတာလည်းမဟုတ်ယုတ်ဒီနံนี่အကြောင်းအကျိုးဆက်သွယ်ပြီးတော့သူတဘောသူဆောင်နေခြင်းญาตาဖြစ်တယ်လို့သဘောပေါက်သွားပြီဟုတ်ဗလားပေါက်တဲ့အခါကျတော့ဘုန်းဘုန်းတို့ ตุรุจินจิเมบ่อกุตุเล็งกาสามุกะเลชิเดอารมณ์ยะเดมุล่ะมูลนะพยาตุสานะคุลีกุอลวาเอ็งกาตะเสนะบาเยโกมะเนตุมะอะสะเนยะมูลาโพตงวะเนกาละตงยา นายยุคจองกันอภันภันဖြစ်ပြန်นี้อเลยอยมตะจาสาติญาก็ทีชาปุเพียงสิญภันเซอาจารย์ยินจองดูเนี่ยอะเมซวาตัตตวะโตผิดลายะมุบ่ฮู้ญาณเพียงชูยิเมียวเปมมาฤเปยตนุฤภันเซนโหละบ่ฮู้โหดล่ะเฮ้เอนายยุคจองกันอภันภันเนี่ยโหดล่ะ เอยุคเตียะเนี่ยเตียะดิอาจารย์อโจเสร็จตัวဖြစ်ပေါ်နေခြင်းဖြစ်တယ်ဆိုတော့มูลณพยาဆိုတာน้าท่องมูลဆိုတာအခြေခံအကြောင်းတရားကိုมูลလို့ခေါ်တယ်ပြစ္ဆုတ်ပံအကျိုးရဲ့အခြေခံအကြောင်းတရားတွေဝိဇ္ဇာအနာဂတ်အကျိုးရဲ့အခြေခံအကြောင်းတရားတွေတဏ္ဍာဒါကြောင့်ဝိဇ္ဇာနဲ့တဏ္ဍာကိုมูลณพยาလို့ခေါ်တယ်ဟုတ်သလားကြည် ပြစ္ဆုတ်ပံအကျိုးတရားရဖို့အခြေခံအကြောင်းတရားသည်အဝိဇ္ဇာအနာဂတ်အကျိုးတရားရဖို့အခြေခံအကြောင်းတရားသည်တဏ္ဍာဒါကြောင့်ဝိဇ္ဇာနဲ့တဏ္ဍာကိုအခြေခံအကြောင်းတရားပြုလို့မူလနှစ်ပြားလို့ခေါ်တယ်နော်ပရိစ္ဆာသမုပ္ပါဒ်လည်နေတဲ့သစ္စာသည်ဒုက္ခသစ္စာနဲ့သမုဒယသစ္စာဖြစ်တယ်အဲ့ဒါကိုသစ္စာနှစ်ခုနောက်တစ်ခုကဘာအလွာလေးခုကလည်းအတိတ်အကြောင်းတလွာ ပြစ္ဆုတ်ပံအကျိုးတလွာပြစ္ဆုတ်ပံအကြောင်းတလွာအနာဂတ်အကျိုးတလွာအဲ့ဒါကိုတလွာလို့ခေါ်တယ်ဟုတ်လားဆက်ပြောအင်္ဂါ22ပါးအင်္ဂါ22ပါးမို့လားအဝိဇ္ဇာသင်္ခါရဝိညာဉ်နှံယုတ်သလယနာပတ္တဝေဒနာတဏှာဥပါဒံဘဝဇာတိဇရာမရဏဇရာမရဏကိုတစ်ခုပဲယူရတယ်နော် မရဏလည်းဇာတိကြောင့်ဖြစ်တာဖြစ်တဲ့အတွက်နှစ်ခုလုံးရဲ့အခြေခံအကြောင်းဒီဇာတိပဲဖြစ်လို့သူတို့နှစ်ခုတွဲယူတယ်ဟုတ်လားကျန်တဲ့သောကပရိဒီဝဒုက္ခဒေါမနတာဥပယတာတို့ကတော့အချိန်တိုင်းမဖြစ်ဘူးလေပရိသန်နေရာတိုင်းရာတိုင်းအချိန်တိုင်းကိုနေရရင်သိဖို့ပဲရှိတယ်ဟုတ်လား
Sadi sudah beri dana itu, cikannya usaha, cikannya uni dia dua mati lo. Beranak cikannya, cikannya nanti yari yudi yari dini dia dua mati lo, ada agak dok cikannya. Toga, suhinya beri dia mengujujin, toka usinya, domna da sesiya, ubaya da biasa ubaya lo garo. Pide kalah sih ya, mpide kalah sih ya dojang mulu. Tuga aju, apa anak itu tugu ingarai mtebe ne pshukarai no. Di zadi ye aju ayen cahpilah zara umune, berana timu dale aju ayen pshelo dulu buteh dale hungagu buteh. Aro ingat sana baya bino, yo. Toma asam mulai, maji. Adi ajaun tengkara ne, isu baju wenyi desa, mulai. Oh, isu baju wudana ne, isu bajaun tengkara desa. Yesu bha jau kama bhoa ne naga ju zadi jasa arahu asa tauma asa lukora mula sasa mulu kora no adai jau tenkara ne Yesu bha ju wenyin jasa apunahi Yesu bha ju urana ne Yesu bha jau tena jasa Yesu bha jau kama bhoa ne naga ju zadi jasa arahale tauma asa sabyo Niyamulaga sozo adayna. Yo. Wudongwa ne de wusura. Mayamati chaja leniru ara wulu kore. Tariyali. Tudanama mayamati chaja lenira. Zatai pinira mula. Zatai sonle tenua yaha chadu. Utoma le si zone. Urunga zo si jayja le. Nyamura le nyamume. Dikliru do mimula wula. Wahai dah, bilang ada leh ada, si tu yang si je ya. Ada ni ya, ini ya berpihak, ini ya berpihak. Ada aku song leh dah nua. Cha ya ni dong, cuma apa? Si dah ni. Oh, puerori macam bolong asih. Ada leh ini ya berpihak bermula. Ada song leh dah nua. Ya cha gaya tu, macam madi cha jalan ni lo, bolong kore. Adi wuha. Tinggi dah juga biaya, dah aku nak buat di mana, kemudian aku dah buat loga juga mana ya. Kili dah, kama, wibaga, hola. Kili dah, kama, wibaga, nampak. Kili dah sura amine, caja leni de tiari, kili dah wulu. Kandia amine, caja leni de hari. Kama wulu kore. Acudia ni ne caja leni ye. Wibaga wulu kore. Holai. Ke kili dawo syame. Aweza. Tiyo gaudo moha. Adi moha ga. Kili dadiya. Aweza ye. Tanna ye. Ubada ye. Aweza ga le kili da. Moha, tenagale kiri dah loba, ubarangale kiri dah loba diti, jaja, wajaya, tenaya, ubaranya, hari tunggu di, kiri dah sudah nemenek, tu bama caja lenilu kiri dah walu kore, wajaya, tenaya, ubaranya, ada kiri dah wo, jamala, oh, kama wo. Kandiano, tengkara sura kudukan, akudukan. Kama bawa sura le kudukan, akudukan mula. Tengkara le kama bawa ka bawa. Kama wo. Hodlahi. Kedasuye. Ajuriyari mu wibaga wulu kore. Wenye, nayo, talayena, fada, wirena, ubabari bawa, zari, zaramarana. Erago wibaga wo. Ajudia ni, ajusure ni amat terusin ni. Hobla, wenye nayo dalai na pada wena ngaba, ubabari bawa cawba, sadi konaba, seramrena siba, ubagau konaba. Kili da apa ni? Ela, caja leni kili da wo, betulnya weza tena ubade. Kama woga tengkara ne kama bawa
Jana Hari Aju Nabaye, Hari Uba Badi Buaye, Zadi Zaramaranae, Arago Bawo Lugo. Ubagawo, Arago Donwa Lugoreno, Yedrego Dibla. Gilida Pine, Chaja Lay, Gilidao, Udurile, Waisa, Dana Ubare, Candia Pine, Chaja Lay, Gamao, Udurile. Ningarane Gamma Boa, a Judy Abine, Chajale, Wibaga Wo. When ye Nayo, Dalana, Bada, Wurana, Uba Badi Boa, Zadi Zaramarana, Hopola, get Sebio. Gala Domia, Balaga, take Isuba and I got Benny, Hola, yo. Oh, a day Jounchi Yang Abba, Pisuba, Juchi Yang Abba, Pisuba, Jounchi Yang Abba, Naga Juchi Yang Abba. She and the Zemura. A day Jounma Benagudri. At a Joun Jounya Bonnet of Benagu, Agu, Waisa, the Gada, Dana, Uba, and Kama Boa, at a day Jounchi Yang Abba. Pisuba, Juchi Yang Abba, she be that. When you know your daughter and a brother would not have been above. Oh, this is my young chin Yamila. Then now, Uba and Kamaboa, Wizard, the Gara, Popola, and I got Juji and Abaga, Zadis Ramana Mula, Zadis Rabau Gora, Winging Ugora, as a winging Nayo, Dala and a brother would not have been Mula, at all Calibio Biome, a young Yin Pong, and a young Abaya. Dima Aju Ngabashi. Oh, di jong ne, di jong pong yin, bisu ban jong ngabaya. Di Aju Ngabamula, di Aju Ngabasura, di Ngabagu Biora. Di nyama dege tenu shin biwa ma miyai beno, tuto yeku, ma lu lue yong biyo me. Di ma naba be si jemula, di naba ne hudu ma ne pong yin ba naba. Para de jong chin yang ngaba. Di ma bisu ban jong chin yang shibida mula. Bisu ban jong ba naba be si, doma. Toma hubaka naba yudu benaba, naba. Naga juwa naba besi jemula. Era udia ngaba yudu meja uda. Era udia nase basi dili. Ishe miubo, hola. Ishe miubo, mula nabiya, mula ya. Tesa, dewu, ingatasa naba, yegu miyani. Toma asa, neya mula, odongwa, kala domya, chinya nase, ishe duegu. Lueji Matisi Adi, Tanama Lojani, Karo Sanine Nigo Show Biro, Kong Longo, Chope related to Bobby Hopola, Kedasu, Jibuya, Nero, Jabu, Nabu Shiduare, no, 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 Kasia, Rodi, Joyle, Dodden of Madame and Abono, to get your husband to the Palavano. The better of God to change the other yard to a Jian Nene, who didn't be a club that we do, a dim Joana Hotala, and the last one is Wabamula. Eh, a lot of the boy in Dobby, Ganam, and so Buddha Dadanan. Buddha Dadanan, see that they do. Buddha Dadanan, see that they do. Buddha Dadanan, see that they do. Da do, da do, da do.